Along with Mingaba, UK Masti, Facebook, Ne, YouTube Chanagani, Chuzubare, Yuron a town, say, Piawajin, to be the Tijama, Pianchu, Triniga, let the Lulu Pinijare, Shootiniga, Yangu, Kobuloni, Che, တွေ့ရတယ်အခုလောလောဆယ်မှာပြောင်းရွှေ့ဈေးကွက်ထဲမှာအရန်ကိုကစားမခေါ်ဖို့ကြိုးပမ်းနေတဲ့မန်ချက်စတာယူနိုက်တက်ကိုကြည့်ရင်အားလုံးသိထားတာကဂျေဒန်ဆန်ချိုရဲ့အပြောင်းရွှေ့ပြောင်းရွှေ့ကပြီးပြီးပြန်ဒန်တီဖြစ်ပြီး ဒီဖြစ်ပြီလို့ပြောလို့ရပြီဒီနေ့မှာယူနိုက်တက်အနေနဲ့ဆန်ချိုအပြောင်းရွှေ့ဟာသူ့ရဲ့တာဂက်နံပါတ်1ဖြစ်ပေမယ့်နောက်ခံလူတယောက်ကိုခေါ်ယူရတာဒီနေ့အပြောင်းရွှေ့ရဲ့သူ့ရဲ့နောက်ထပ် ကရီလာရီယေးရဲ့စပိန်နောက်ခံလူပါတိုရက်စ်နဲ့နောက်ဆုံးတယောက်ကတော့ဆေဗီယာနောက်ခံလူကွန်ဒေဖြစ်တယ်ဒီ၃ယောက်ဟာမန်ချက်စတာယူနိုက်တက်တာဂက်ထားနေတယ်ဆိုတော့ဖြစ်နိုင်ကြီးတွေကိုကြည့်တဲ့အခါပါတိုရက်စ်နဲ့ရာဖီယယ်ဗရန်ရဲ့ဘက်ကကွန်ဒေပေါ့ရာဖီယယ်ဗရန်ကတော့ရှင်းတယ်သူ့ရဲ့အနာဂတ်ကိုယူရိုပွဲအပြီးမှာပဲဆုံးဖြတ်မယ်မန်ချက်စတာယူနိုက်တက်ကိုပြောင်းချင်တယ
ုဟာ United အတွက်အများကြီးအသုံးဝင်နိုင်တယ်28နှစ်28ထဲရှိပြီ Rafael Varane ကို Real Madrid က Florentino Perez နဲ့ Euro ပွဲပြီးမှသူ့ရဲ့ decision ကိုဆုံးဖြတ်မယ်လို့ပြောထားတဲ့ချိန်စာချုပ်တစ်နှစ်ပဲရှိတဲ့သူက United နဲ့အရန်ကို close ဖြစ်နေတဲ့ deal တစ်ခုဖြစ်တယ်နောက်တစ်ယောက်က Conte ပေါ့ Conte ကတော့လက်ရှိ Varane သာမရခဲ့ရင်ဆိုပြီးတော့ target ထားတာ Real Madrid ကလည်း Rafael Varane သာထွက်သွားရင် Conte ကိုခေါ်ချင်တယ်ဆိုတဲ့သတင်းတွေကြောင့် Conte ဟာ Real Madrid နဲ့ Manchester United ကြားမှာပြာများနေတယ်ဒီနေရာမှာ Conte ရဲ့ပြောင်းရွှေ့ကြီးထက်ရောကြီးစာချုပ်ကယူရိုတန်း90ရှိတယ်။ Sevilla ကပြီးခဲ့တဲ့နှစ်တုန်းက Manchester City ကလာမှုကိုညှဉ်းဆန်ခဲ့ဘူးတယ်။တကယ်တော့သူ့ရဲ့ရောကြီးစာချုပ်က80တိရှိတယ်တန်း80ဒါပေမဲ့တန်း90နဲ့80ချားမှာညှိနှိုင်းလို့ရတယ်ဆိုတဲ့အချက်က Spain Marca ကဖော်ပြထားတော့ Real Madrid ကသူ့ကိုဦးစားပေးခေါ်ခြင်းနဲ့တကယ်လို့များ Rafael Varane သာထွက်သွားရင်ဒီနေရာမှာ Manchester United ကလည်း Sevilla နောက်ခံလူကိုဆက်သွယ်ခဲ့တဲ့အကြောင်း RMC Report တို့ကမှဖော်ပြထားတယ်။ဆိုတော့ Conte ဟာ Manchester United ရောတင့်တော်လားတင့်တော်တယ်ဗျ right back position နဲ့ကစားလို့ရတယ်သူလဲ powerful defender ဖြစ်တယ်အသက်က22နှစ်ပဲရှိတယ်လက်ရှိ French international ဖြစ်ပြီးတော့ Sevilla ရဲ့ခြေစွမ်းပြတဲ့ La Liga မှာလည်းအကောင်းဆုံးနောက်ခံလူတစ်ယောက်ထဲမှာပါတယ်ဆိုတော့ဒါ Sevilla ကနောက်ခံလူကို United ရဲ့ second choice နောက် choice က Pau Torres ပေါ့ Pau Torres ကိုတော့ကျွန်တော်တို့ကသဘောကျတဲ့ခံစင်မှုဖြစ်သတ်မှတ်ထားတယ်ဒါ Villarreal နဲ့ဒါ Europa League မှာ United ကိုကျော်ပြီး champion ဖြစ်ခဲ့တဲ့ခြေစွမ်းနောက်တစ်ခုက Euro မှာခြေစွမ်းပြသခဲ့တဲ့ပွဲပေါ့ဒါပေမဲ့ဟိုတနေ့ကခရိရှားနဲ့ကစားခဲ့တဲ့ပွဲမှာသူတို့ပေါ်ကိုနည်းနည်းလေးတန်တရားဖြစ်လာတယ်အထူးသဖြင့်လောင်းဘောတွေကိုဒီလုပ်တဲ့အပိုင်းမှာ Pau Torres ကဘယ်တော့မှ comfortable မဖြစ်ဘူးအထူးသဖြင့်ခရိရှားကချလိုက်တဲ့လောင်းဘောတွေမှာ Pau Torres ကလက်ပေါ်ရောကတောက်လျှောက်ကိုပြာနေလို့ခရိရှားက 3-1 down ကနေ 3-3 ဖြစ်သွားပြီးတော့မှအချိန်ပိုရောက်မှ Spain နိုင်သွားတာဆိုတော့ဒါကိုကြည့်ချင်းအပြင် Pau Torres ပေါ် United စိတ်ဝင်စားမှုအပြောင်းလဲဖြစ်သွားနိုင်တယ်ဒါပေမဲ့သူတို့ target ထားတဲ့ထဲတဲ့ခံစင်မှုတွေမှာတယောက်ပါတယ် Torres ကလည်းလက်ရှိမှာပြောင်းရွှေ့ကြီးကမြင့်နေပြ60ပတ်ဝန်းကျင်လောက်ရှိတယ် Torres ကလက်ရှိ24နှစ်ရှိတယ်ဘယ်တန်ကစားမှဖြစ်တဲ့အခါသူတို့မှာဘယ်တန်မရှိတဲ့အတွက် Manchester United ရဲ့ center back မှာဘယ်တန်တယောက်အနေနဲ့စုဖြစ်နိုင်တဲ့အချက်ဒီကြားထဲမှာနောက်ထပ်တယောက်က Christian Romero ပေါ့ဒီ Atlanta ရဲ့နောက်ခံလူ Atlanta နောက်ခံလူကအစောပိုင်းတုန်းကသတင်းထွက်ခဲ့တယ်ဒါပေမဲ့ Atlanta က58တန်းလို့ပြောင်းလဲတတ်မှတ်ခဲ့ပြီးတော့မှပဲဒီသတင်းတွေပြန်ပြောက်သွားတယ်ဒါအစောပိုင်းကအီတလီကလာကစတာဒဲလိုစပေါ့မှာရောဒါ22စပေါ့မှာပါတော်တော်လေးဖော်ပြထားပြီးမှအခုကွန်ဒေတို့တစ်ဖက်ကရာဖီယယ်ဗရန်ဒိုပါတိုရစ်ဘက်ကိုပြန်ရောက်သွားတယ်ဒါပေမဲ့ကျွန်တော်ပြောလို့ပေါ့ United အသင်းကိုအေဂျင့်တော်တော်များများကဆက်သွယ်ပြီးတော့ကစားမတွေရောင်းချဖို့အတွက်လုပ်တဲ့အတွက်ကြောင့်
Paltores Apawin, Ta Christian Romero, Ta Rafael Franco, Kunderu, Ha Pamsu, Pilanene, Tamelashi Mata, America, Ma, Cuba, America, Tuaka, needed to chow litrini, Nenele Mionita, a pinine. I Leoka United, ye, Ta Propa, Santa Bet, Duet, Chatachin, Cantaya, Duba, Varangaro, Piausu, Jingaze, Chausene, Kunase, Jala, Mayanine, Tiluda, Sajo, Mayan, Shisse, Tialot, Pianine, Paltores Garon, Chausse, Pawinji, Shibiro, Kundiga, Lengaze, Nishise, Jashide, Romero Garon, Naze, Nane. ကျွန်တော်ယူနိုက်တက်အနေနဲ့ခုနဆန်ချိုတီးကအိုကေတဲ့အချိန်မှာထူးထူးခြားခြားကော့အော့ဖ်ဆိုက်ဆိုတဲ့ဖုတ်ဘောအောက်လက်တစ်ခုကနေယူနိုက်တက်ဟာဂျက်ဂရီလစ်ကိုရှစ်ဆယ်ရှစ်တန်းနဲ့သဘောတူတယ်ပေါ့ဒါကတော့လုံးဝတော့မဖြစ်နိုင်ဘူးဒါပေမဲ့မန်စီးတီးကယူရိုပွဲပြီးမှာခေါ်မယ်လို့သတင်းတွေလည်းတက်နေလို့ကွန်ဖာရန့်လုပ်ထားတဲ့အချိန်ဒီမှာဒါကော့အော့ဖ်ဆိုက်ကတော့ယူနိုက်တက်ကက
်ခုကတော့ Manchester United အနေနဲ့ဒါသူတို့အဝယ်စင်းနေပေါ့အဝယ်စင်းထဲမှာတိုက်စစ်မှုကိုတော့သူတို့လာလာမကြည့်ထားဘူးဒီနေရာမှာပြန်ရောက်ဖို့သူတို့စဉ်းစားတဲ့အခါမှာ Anthony Martial ဟာသူတို့တင်းကနေထွက်ခွာသွားနိုင်တယ် Anthony Martial ကိုသူတို့အချိန်ချင်းခွင့်ရေးပေးပေမဲ့ Martial ရဲ့ဒဏ်ရာပြဿနာတွေ Zlatan Ibrahimovic မရောက်ခင်ကရောက်နေတဲ့သူ့အနေနဲ့တိုးတက်တဲ့လောက်မတိုးတက်တဲ့ကြောင့် Anthony Martial ဟာဒီနေ့ရာသီ Social ရောင်းထုတ်မဲ့သူတွေမှာပါနေတဲ့အတွက် Martial ဟာအသင်းနဲ့လမ်းခွဲသွားနိုင်တယ်နောက်တစ်ယောက်ကတော့ Diogo Dalot ပေါ့လက်ရှိမှာ Diogo Dalot ကို Real Madrid ကစိတ်ဝင်စားတယ်ပေါ်တူဂီရဲ့နောက်ဆုံးပွဲစဉ်အပိုင်းလေးနဲ့ဟိုတနေ့က Belgium နဲ့ပွဲမှာသူကစားခဲ့တယ် Carlo Ancelotti က right back position နေနဲ့သဘောကျနေတယ်ဒါပေမဲ့အခု Social ကအခု report တွေရ AC Milan မှာအငှားချထားတဲ့ Diogo Dalot ကိုpreseason 2မှာပြန်ခေါ်ပြီးတော့မှ United အတွက် option B နေနဲ့ပြန်ကြည့်ခင်းတယ်။ Juan Pasaka ရှိပေမဲ့လည်းသူ့အနေနဲ့ Diogo Dalot ကိုအသင်းမှာအခွင့်အရေးပြန်ပေးနိုင်ပွဲရှိတယ်လို့ဆိုထားတဲ့အတွက်ကြောင့် Diogo Dalot ရဲ့အခြေအနေနောက်တစ်ခုက Manchester United ကကွင်းလယ်ကစားမှ Jesse Lingard ရဲ့အနာဂတ် Sancho ရဲ့အပြောင်းရွှေ့ကြောင့်သာ Lingard ရဲ့အပြောင်းရွှေ့နှောင့်နှေးနေတယ်။ဒါပေမဲ့ဝက်ဆန်က United တောင်းဆိုတဲ့ပေါင်25တန်းကိုပေးချေနိုင်ဖို့မရှိတဲ့အတွက် Jesse Lingard ဟာ United မှာဆက်နေရမယ့်အနေထားမျိုး United ကတစ်ဖက်တစ်သိန်းတစ်တောင်းရှိတဲ့ Jesse Lingard ကိုနောက်ထပ်3နှစ်စာချုပ်ချုပ်ဆိုမယ်။ဒါ3နှစ်စာချုပ်ချုပ်ဆိုတာကလည်းဒါပြန်ရောင်းဖို့အတွက်ဈေးကောင်းရဖို့ချုပ်ဆိုတာလည်းဖြစ်နိုင်တယ်လို့လစာတူးပေးတယ်ဆိုတဲ့အချက်ကြောင့် United မှာလည်းဆက်ရှိနိုင်တယ်။ပြောင်းရွှေ့ခြေကို25တန်း United ကတောင်းဆိုမှုကိုဝက်ဆန်ကမလိုက်ရောနိုင်တဲ့အခြေအနေမျိုးရှိတယ်။ဆိုတော့ Jesse Lingard ကတစ်ဖက်ပေါင်တစ်သိန်းတစ်တောင်းကနေတစ်သိန်း3000ထိလောကလာစာတူပြီးမန်ချက်စတာယူနိုက်တက်မှာရှိမယ်နောက်တစ်ယောက်ကယူနိုက်တက်မှာတကယ်လို့လင်ကသာဆက်ရှိမယ်အသင်းမှာဆက်နေမယ်ဆိုရင်နေရာပျောက်သွားမဲ့သူကဒူနီဗန်ဒဘိတ်ပဲဒီနေရာမှာမာတီတိုဘာတို့ကတော့ဒါအရင်ထဲကလည်းအရန်ဖြစ်နေတော့တိတ်ပြီးတော့ကွန်ပလိန်တက်မှာပေါ့ပဲဒူနီဗန်ဒဘိတ်ရဲ့အနာကဗန်ဒဘိတ်ကိုထိတ်တန်းကလပ်တီတော်တော်များများလိုက်နေတယ်သူကိုယ်တိုင်ကလေဒီ United မှာဆက်နေရမလားထွက်ရမလားယူရိုပြိုင်ပွဲကိုလည်းတန်ရာကြောင့်လွဲချော်ထားသလိုတရားဒီလုံးမှာလည်းကစားခွင့်အရန်နေတဲ့အခါမှာဒူနီဗန်ဒဘိတ်ရဲ့အနာဂတ်ကလည်းမရေရာဘူးဆိုရှာကတော့အပြောင်းရွှေ့မှာငွေသုံးနိုင်ဖို့အတွက်ဒူနီဗန်ဒဘိတ်လိုကစားမမျိုးကိုရောင်းထုတ်ဖွယ်ရှိတယ်ဆိုတဲ့သတင်းတွေလည်းရှိနေတယ်။လက်ရှိနေထားရဆိုရှာအပေါ်ကလပ်တင်ဘက်ကကစားမသိခေါ်ယူပြီးအလားလာမှာသူတို့ဘက်ကဒူနီဗန်ဒဘိတ်ဟာအယောင်းဝယ်ထဲမှာအန်တိုနီမာရှေတို့ဒူနီဗန်ဒဘိတ်တို့ maybe Jesse Lingard လည်းအယောင်းတဲ့မှာဖြစ်သွားနိုင်လို့နောက်ခံလူ Eric Bailly တို့ Phil Jones တို့လိုကစားမတွေဆိုရင် Newcastle ကစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေလည်းရှိတယ် United မှာအဓိကပြဿနာနဲ့အဓိကဖြေရှင်းရမှာက Pogba ရဲ့ situation contract ကတစ်နှစ်ပဲကျန်နေတပတ်၄သိန်းနဲ့စာချုပ်တိကလန်ထားတယ် Pogba ကိုယ်တိုင်ကအသင်းမှာဆက်နေမလားထွက်သွားမလားမသိကြဘူးဒါကို social အနေနဲ့သက်တမ်းတိုးနိုင်ဖို့မျှော်လင့်နေတဲ့အခြေ Pogba ရဲ့အနာဂတ်ကဘယ်လိုဆက်ရှိမလဲဆိုတော့စောင့်ကြည့်ရမယ် Pogba ကိုဒါသက်တမ်းမတိုးနိုင်ခဲ့ပဲအလို့ပြောင်းရွှေ့ခြင်းနဲ့နောက်ရာသီမှာဆုံးရှုံးရရင်ဖြင့် United အတွက်တော်တော်လေးကိုကန်ဆိုးသွားနိုင်တယ်ဒီညမှာ Pogba ရဲ့ contract situation ကိုစောင့်ကြည့်ရမယ် Pogba ကို United ဆက်ထားမလားရောင်းမလား Cristiano Ronaldo နဲ့လဲမလား Rafael Varane နဲ့လဲမလား Paris Saint-Germain ကိုရောင်းမလားဆိုတဲ့အချက်နောက်ဆုံးတစ်ယောက်ကတော့ David De Gea ပေါ့ Spain ထဲမှာဆိုရင် Unai Simon ရဲ့အရန်ဖြစ်နေသလိုသူကိုယ်တိုင်ကလည်းစာချုပ်သက်တမ်းနှစ်နှစ်ကျော်သုံးနှစ်ကြံသေးတယ် Dean Henderson နဲ့သူ့ကြားမှာနာမည်ရသည်မှာနံပါတ်1ဘယ်သူကိုဖြစ်မလဲသူ့ကိုပဲရောင်းမလားသူ့ကိုဆက်ထားမလားသူကိုယ်တိုင်ကတော့ခုလိုလိုဆယ်မှာအသင်းမှာဆက်နေပွဲရှိတယ်ဆိုတဲ့ report တွေကြောင်းဒါဗစ်တဟေယာရဲ့အနာဂတ်ကလည်း on the line ဖြစ်နေသလို Henderson နဲ့သူ့ကြားမှာဘလို့အဆုံးဖြတ်တည်ရှိမလဲဒါက Social နဲ့ Manchester United တို့ရဲ့နေရာတီအပြောင်းရွှေ့ဈေးကွက်အထူးဖြင့် Euro ပြိုင်ပွဲရှိပေမဲ့လည်းထွက်ပေါ်နေတဲ့အပြောင်းရွှေ့သတင်းတွေပါပေးသက်တည်နေနေရောဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှာမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ရေရိုပုံအောင်ရမြည်